ဒေါအောင်ဆန်းစုကြည်ကိုတစားကန်လှုပ်ထားတဲ့စစ်ကောင်စီအနာသိစစ်ကောင်စီဟာဒေါအောင်ဆန်းစုကြည်နဲ့ပတ်သက်တဲ့တည်ထင်အားလုံးကိုအမှောက်ချထားတာမြန်မာပြည်သူတွေနိုင်ငံတကာနဲ့အဆက်အသွယ်ဖျက်ထားတာ၃နှစ်ကျော်ရှိခဲ့ပါပြီ။နှစ်ရှိထောင်ဒဏ်တွေကိုချမှတ်ထားပြီးမြမိသားစုနဲ့တွေ့ဆုံခွင့်မပေးတာရှိနေရတဲ့တွေ့ခွင့်မပေးရတွေပါရှိနေတဲ့အတွက်နှစ်ထပ်ကွန်းဖိနှိပ်ခံရတယ်လို့တစားကန်လှုပ်ပြီးတော့ပြန်ပေးဆွဲတယ်လို့ဖြစ်နေပါဗျ။ဒေါအောင်ဆန်းစုကြည်နဲ့ပတ်သက်တဲ့တည်ထင်တွေကိုသတင်းမီဒီယာတွေကနေပြီးတော့သတင်းရင်းမြစ်တူဆိုပြီးတော့ဖော်ပြနေပြီးမြအတီးပြုတ်နိုင်မှုအတွက်ခက်ခဲနေတဲ့အခြေအနေမျိုးပါ။ဒါကလည်းအာဏာသိမ်းစစ်ကောင်စီလက်ထက်မှာသတင်းမီဒီယာလွတ်လပ်ခွင့်စိတ်သုံးနေမှုလုံခြုံရေးရသတင်းရင်းမြစ်ကိုတိတိကျကျမဖော်ပြနိုင်မှုတွေကြောင့်ဖြစ်ပါရယ်ဒီကြားထဲမှာစစ်ကောင်စီကကိုရိုင်းကလည်းဒေါ်အောင်ဆန်းစုကြည်နဲ့ပတ်သက်တဲ့သတင်းတူတွေသတင်းမားတွေကိုဖန်တီးကစိတ်ဓာတ်စစ်ဆင်ရေးလုပ်နေရတယ်လို့ရှိနေပြန်ပါရယ်ဒေါ်အောင်ဆန်းစုကြည်ကိုအခုလိုမျိုးတစားကန်လုပ်ပြီးတော့ကဘာနဲ့အဆက်အသွယ်ဖြစ်ထားတာဟာနိုင်ငံရေးကနေဖိထုတ်ထားတာဖြစ်ပါရယ်တကယ်တော့ဒီအနေအထားဟာစစ်အာဏာရှင်တွေအဆက်ဆက်လုပ်ခဲ့တဲ့နှီးပရိရဟောင်းမင်းဖြစ်ပါရယ်1988ခုနှစ်စစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းနာဝတာနာဖာစစ်ဗိုလ်ချုပ်ကြီးတွေလုပ်ခဲ့တဲ့နှီးလန့်ဟောင်းတိုင်းဖြစ်ပေမဲ့မတူရာတခုကတော့နာဝတာရောကပုံမှန်တစ်ခုတက်ပြီးတော့နေအခြေချုပ်နဲ့ထားတယ်။တက်တန်းကုန်ရင်နောက်ထပ်ပုံမှန်တစ်ခုတက်ပြီးတော့ဆက်ထားတယ်။ဒီကြားထဲမှာဒေါ်အောင်ဆန်းစုကြည်ကိုနိုင်ငံရေးအရဖယ်ရှားဖို့အတွက်ကြိုးစားတယ်။2021ခုနှစ်အာဏာသိမ်းစစ်ကောင်စီကြတော့ဥပဒေအမျိုးမျိုးတွေကပုံမှန်တွေကို16ခုတက်ပြီးတော့ထောင်နဲ့33နှစ်ချပြီးတည်ရမအောင်ချထားတယ်။နိုင်ငံရေးမှာမပါဝင်နိုင်အောင်နှီးမျိုးစုံနဲ့ဖယ်ရှားတယ်။ဒီလိုအနေအထားမျိုးမှာစဉ်းစားစရာရှိလာတာကတော့နိုင်ငံရေး၊စစ်ရေး၊စီးပွားရေး၊တန်တမန်ရေးစတဲ့ကဏ္ဍအသီးသီးမှာအကျဉ်းကျက်တဲ့ရောက်နေတဲ့စစ်ကောင်စီအနေနဲ့ဒေါ်အောင်ဆန်းစုကြည်ကိုနိုင်ငံရေးထွက်ပေါက်တစ်ခုဖြစ်အသုံးချနိုင်သလားဆိုတဲ့မေးခွန်းမှာဒီချက်ဟာဖြစ်နိုင်ခြေများတဲ့ကိစ္စလို့ပြောနိုင်ပါတယ်။ဘာကြောင့်လဲဆိုတော့ NLD ပါတီကိုစစ်ကောင်စီမဖျက်သိမ်းခင်ကာလမှာ NLD ထိပ်ပိုင်ခေါဆောင်တွေကိုဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံမှုအတွက်စ조사ခိုင်းတာတွေရှိလို့ပဲဖြစ်ပါတယ်။ဒါကလည်းစစ်ကောင်စီအနေနဲ့သူတို့ကျင်ပမယ့်ရွေးကောက်ပွဲမှာ NLD ပါတီကမှတ်ပုံတင်ပြီးတော့ဝင်ပြိုင်မယ်ဆိုရင်နိုင်ငံတကာအတိုင်းအဝိုင်းရဲ့ယုံကြည်မှုကိုပိုရပြီးပြည်သူတွေကလည်းရွေးကောက်ပွဲကိုတရားဝင်ရွေးကောက်ပွဲလို့ထင်မှတ်လာမယ်ဆိုတဲ့အတွေ့အကြုံရှိနေဟန်တူပါရယ်။ဒါကြောင့် NLD အမတ်ဟောင်းဒေါ်စန္နာမင်းနဲ့ဦးတိုးလွင်ကိုဒေါ်အောင်ဆန်းစုကြည်နဲ့တွေ့ခွင့်ပြုခဲ့ပါရယ်။ NLD ပါတီကိုဖျက်သိမ်းကြောင်းမကြေညာမီမှာမတ်လ25ရက်နေ့မှာတနင်္သာရီတိုင်းဒေသကြီးပါတီဥက္ကဋ္ဌဟောင်းဦးအောင်စိုးနဲ့တပည့်ရင်မျိုးနဲ့အမဟောင်းဦးဝင်းမြင့်အောင်တို့နှစ်ယောက်ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဖို့အတွက်နေပြီးတော့အချုပ်ထောင်ကိုသွားခဲ့ကြပါရယ်ဒေါ်အောင်ဆန်းစုကြည်အနေနဲ့ဒေါ်စန္နာမင်းကိုလက်ခံတွေ့ဆုံခဲ့ပေမဲ့နောက်ပိုင်းလာတွေ့တဲ့သူတွေကိုတွေ့ဖို့အတွက်ညှင်းခဲ့ပါရယ်စစ်ကောင်စီရဲ့လော်ဘီတွေကိုမျက်နှာလွှဲခဲ့ပါရယ်ဒီလိုမျိုးဒေါ်အောင်ဆန်းစုကြည်ကိုအတုံးချပြီးတော့စစ်ကောင်စီရဲ့နိုင်ငံရေးထွက်ပေါက်ရှာလုပ်မှုတွေမအောင်မြင်ဖြစ်ခဲ့ရပါရယ် NLD ကိုလည်းစစ်ကောင်စီကဖျက်သိမ်းခဲ့ပါရယ်ဒီကိစ္စပေါ်မှာမကျေနပ်နိုင်သေးတဲ့စကောင်စီဟာပြီးခဲ့တဲ့နှစ်စက်တင်ဘာလနောက်ပိုင်းမှာဒေါ်စန္နာမင်းဒေါက်တာအေးမောင် MP News တီထောင်သူကျော်မျိုးမင်းတို့ကိုဂျပန်ကိုဆေးလွတ်ပြီးတော့ဂျပန်မြန်မာလွှတ်တော်အမတ်များသမဂ္ဂခေါင်းဆောင်တွေမြမရေးဆောင်ရွက်နေတဲ့ဂျပန်လွှတ်တော်အမတ်ချုပ်တွေတွေ့ဆေးပြန်ပါတယ်။ဒီလိုတွေ့ဆုံချိန်မှာဒေါ်စန္နာမင်းနဲ့အဖွဲ့ကပြည်ရင်းမငြိမ်သက်မှုတွေနဲ့ပတ်သက်ပြီးစစ်အာဏာရှင်ကိုစန့်ကျင်တဲ့သူတွေကိုအပြစ်ဖို့တာမြမရေးအကြက်တဲတွေကိုရှောင်ရှားနိုင်မှုအတွက်ရွေးကောက်ပွဲကျင်ပဖို့အတွက်လိုအပ်တာတွေကိုဆွေးနွေးခဲ့တယ်လို့ဂျပန်နိုင်ငံမှာရရှိနေတဲ့ဒီမိုကရေစီအရေးတက်ကြလှုပ်ရှားသူတွေရဲ့ပြန်လည်ပြောပြမှုတွေကိုကိုးကားပြီးတော့သတင်းမီဒီယာတွေကဖော်ပြကြပါရယ်။ဒီအကြောင်းကိုတိုချိုသတင်းဌာနတစ်ခုရဲ့သတင်းတောက်တူကသူ့ရဲ့တွစ်တာမှာအတည်ပြုရေးသားခဲ့ပါရယ်။ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ခွင့်ရခဲ့တဲ့ရှရှပပနိုင်ငံတကာတန်တမန်တယောက်ကတော့ထိုင်းနိုင်ငံရဲ့နိုင်ငံသားရေးဝန်ကြီးတွင်ပါရာမော်ဝီနိုင်မှာပြီးခဲ့တဲ့နှစ်ဇူလိုင်လလာဆန်းကနေပြည်တော်ကိုတိတ်တဆိတ်ရောက်လာတဲ့တွင်ဟာစစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဒေါ်အောင်ဆန်းစုကြည်နဲ့တွေ့ခွင့်ရခဲ့တဲ့ပထမဦးဆုံးပြည်ပအစီအမံခေါင်းဆောင်တရားဖြစ်ပါတယ်။ဒီကိစ္စကိုဇူလိုင်လ17ရက်နေ့မှာကျင်းပတဲ့အာဆီယံနိုင်ငံသားရေးဝင်ကြီးများအစည်းအဝေးကြမှာထုတ်ဖော်ပြောခဲ့တာဖြစ်ပါတယ်။ဒေါ်အောင်ဆန်းစုကြည်ဟာကျမ်းမာရေးကောင်းပြီးတော့သူနဲ့တနားကြာဆွေးနွေးခဲ့တယ်လို့ထိုင်းနိုင်ငံသားရေးဝင်ကြီးကပြောပါတယ်။သူအနေနဲ့ဘာရီဆွေးနွေးခဲ့တယ်လို့မပြောခဲ့တယ်လို့စစ်ကောင်စီကလည်းဒီကိစ္စနဲ့ပတ်သက်လို့တစုံတရာထုတ်ပြန်တာမျိုးမလုပ်ခဲ့ပါဘူးဒီလိုတွေ့ဆုံမှုဟာအာဆီယံနိုင်ငံသားရဲ့ဝင်ကြီးများအစည်းအဝေးမကျင်းပမီရှပိုင်းလိုမှဖြစ်ပါတယ်ဒါကြောင့်အာဆီယံရဲ့ဘုံသဘောတူညီချက်၅ရပ်ကိုအကောင့်ထဲမပေါ်ခြင်းစိတ်ရှိတဲ့စစ်ကောင်စီဟာအခုလိုမျိုးတွေ့ဆုံခွင့်ပြုခဲ့တာကိုအကြံပြပြီးတော့အာဆီယံအစည်းအဝေးမှာမျက်နှာမှန်လှလှပုံရှာပါတယ်ဒီလိုအနေအထားတွေကြောင့်စစ်ကောင်စီအာဏာသိမ်းကာလတုန်းနှစ်ကျော်ရဲမှာဒေါ်အောင်ဆန်းစုကြည်နဲ့တွေ့ခွင့်ပေးမှုတွေဟာနိုင်ငံရေးအရအမျက်ထုတ်လို့မှုအချိန်ကိုက်ဖန်တီးမှုစတဲ့အခြေခံတွေပေါ်မှာသာမူတည်ခဲ့ရဲဆိုတာအထင်ရှားတွေ့မြင်ရမှာဖြစ်ပါတယ်။ဒီကြားထဲမှာဒေါ်အောင်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့မကြာခဏဆိုသလိုတည်င်းအမှားတွေတည်င်းတူတွေထွက်ပေါ်လေးရှိပါတယ်။
လွန်ခဲ့တဲ့ပတ်ကတင်ဆက်ခဲ့တဲ့သတင်းဌာနရဲ့သတင်းတပုတ်မှာတော့စစ်ကောင်စီဟာစစ်ရေးသတင်းသူတို့ရဲ့ပုံကိုယ်ရေးသတင်းတွေနဲ့ပတ်သက်ပြီးတော့သတင်းအတူသတင်းအမှားတွေကိုသတင်းမီဒီယာတွေစီကိုပို့ချဖို့အတွက်ခန့်ထားတယ်လို့ဖော်ပြထားပါတယ်။ဒီသတင်းမီဒီယာတွေရဲ့ page messenger ကိုသွားပြီးတော့သတင်းစေကူမှာ၅ခုမှန်တဲ့သတင်းပေးပြီးတော့စိုက်ဝါလုပ်နေတဲ့ပုံစံမျိုးပါ။ဒါကြောင့်လေတော့အောက်ဆန်းစုကြည်ဘေးနေရာမှာရှိတဲ့ဘေးကိုရောက်သွားပြီးစားတဲ့အတီမပြုတ်နိုင်သေးတဲ့သတင်းတွေမကြခဏတွေ့နေရတာဖြစ်ပါတယ်။မကြခင်ကထွက်ပေါ်လာတဲ့သတင်းတွေထဲမှာဆိုရင်တော့နေပြီးတော့ထောင်ထဲမှာထောင်ကျခံနေရတဲ့တော့အောက်ဆန်းစုကြည်ကိုနေပြီးတော့အမှတ်6စစ်စင်ရဲ့ဌာနချုပ်ဖြစ်တဲ့စခက6ရဲ့ဝန်ထဲမှာအဆောက်အဦတစ်ခုရဲပြောင်းရွှေ့ခဲ့တယ်လို့ဆိုပါတယ်။စစ်ကောင်စီကဒီသတင်းနဲ့ပတ်သက်ပြီးတော့မှန်တယ်လို့အတီးပြုတ်ပြောဆိုတာမျိုးတော့မရှိပါဘူး။သမရဦးဝင်းမြင့်နဲ့တော်အောင်ဆန်းစုကြည်တို့ကိုရွှေ့တယ်လို့နာမည်တက်ပြီးတော့မပြောပေမဲ့လည်းရာသီဥတုအရှံပူတဲ့အတွက်ကျမ်းမာရေးအရာလိုအပ်ချက်ရှိသူအသက်ကြီးတဲ့သူတို့ကိုရွှေ့တာဖြစ်တယ်လို့ပြောပါရယ်စကောင်စီဟာအာနာသိန်းကာလ၃နှစ်ထဲမှာတော်အောင်ဆန်းစုကြည်ရှိတဲ့နေရာကိုအတိအကျထုတ်ဖော်ပြောဆိုတာမျိုးမရှိသလိုအကျဉ်းဥစည်းဌာနကသတင်းမထွက်အောင်လည်းတင်းတင်းကြပ်ကြပ်ထိန်းချုပ်ထားပါရယ်တော်အောင်ဆန်းစုကြည်နဲ့ပတ်သက်တဲ့သတင်းတွေကိုအခုလိုမျိုးအမှားချထားတဲ့အတွက်ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စတွေအတအနေချင်းချောင်းနိုင်တဲ့ဝေဒနာတွေကိုပြည်သူတွေကသိခွင့်မရကြပါဘူး။ဦးညောင်ဝင်းဆိုရင်လည်းအင်းစိန်ထောင်ထဲမှာကိုဗစ်ပိုးကူးစက်ခံရပြီးထောင်ဆေးရုံကနေရန်ကုန်ဆေးရုံကိုရောက်ရှိခဲ့ပေမဲ့အချိန်နှောင်းမှပိုးတဲ့အတွက်တိမ်ပါသွားခဲ့ရတာမျိုးလည်းရှိခဲ့ပါသေးတယ်။မီဒီယာဖော်ပြချက်တွေအရဆိုရင်တော့တော်အောင်ဆန်းစုကြည်ဟာသွားကိုက်ဝေဒနာအပြင်မူးဝေတက်တဲ့ဝေဒနာခံစားရလို့ရှိရလို့သိရပါသေးတယ်။ဒါကြောင့်စစ်ကောင်စီအနေနဲ့တော့အောင်ဆန်းစုကြည်နဲ့ပတ်သက်တဲ့သတင်းမှန်သမျှကိုအများပြည်သူသိရှိအောင်ထုတ်ပြန်ပေးဖို့အတွက်လိုအပ်ပါတယ်။တကယ်လို့များသတင်းတွေကိုဖုံးပြထားတဲ့ကြားကနေမျှော်လင့်မှထားတဲ့ပြဿနာတစ်ခုခုဖြစ်ခဲ့မယ်ဆိုရင်တော့အကျိုးဆက်တွေဖြစ်လာမှသိကြပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ရခိုင်ကလက်ကျန်မျိုးအားလုံးကိုထိုးစစ်ဆင်ရန် AA စီစဉ်နေတဲ့သတင်းပဲဖြစ်ပါတယ်။အရခတ်တော် AA ကရခိုင်မှာရှိတဲ့မြို့နယ်18ခုထဲမှာ9မြို့နယ်ကိုတိုင်ပိုင်ထားပြီးတော့ကျံမြို့များကိုလည်းထိုးစစ်ဆင်တိုက်ခိုက်ဖို့အတွက်စီစဉ်နေကြောင်းကြေညာလိုက်ပါတယ်။ကြောက်တော်၊ညဦး၊မင်းပြား၊ညေဘုံ၊ပေါတော်၊ပုံနာကျွန်း၊ရသေတောင်၊ဘူတီတောင်၊ရံပြဲမြို့တို့ကိုတိုက်ပွဲ6လအတွင်းအေအေကတင်ပိုက်ထားပြီးတော့ကြံရှိနေသေးတဲ့မောင်တော်၊စစ်တွေ၊အန်၊တန်တွေ၊ကြောက်ဖြူ၊တောင်ကုတ်၊မန်အောင်၊ကွာမြို့နယ်စတဲ့နေရာတွေကိုလည်းထိုးစစ်ဆင်တိုက်ခိုက်သွားမယ်လို့မေလ2ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။အဲဒီတည်းမှာမောင်တော်တန်တွဲမြို့နယ်တို့မှာရှိတဲ့စစ်ကောင်စီတပ်စခန်းများကိုအေအေကထိုးစစ်ဆင်နေပြီဖြစ်ပါတယ်။စစ်ရှောင်းဖက်စစ်စစ်ကောင်စီက၎င်းတို့ရဲ့လက်ကျန်စခန်းများမဆုံးရှုံးစေရန်အတွက်ခုခံစစ်တွေကိုတေချာပြင်ဆင်နေတယ်လို့မျိုးပဲတံပြန်ထိုးစစ်များအတွက်လည်းကြိုးပမ်းဆောင်ရွက်နေမှုများကိုထင်ရှားစွာမြင်နေရတယ်လို့အေအေရဲ့ထုတ်ပြန်ချက်များမှာဖော်ပြထားပါတယ်။ရခိုင်မှာတိုက်ပွဲလုံးဝမဖြစ်သေးတာကလည်းကွာနဲ့မန်အောင်နှမျိုးသားရှိပြီးတော့အဲ့ဒီမျိုးများမှာလည်းစစ်ကောင်စီကအင်အားအများပြားနဲ့ခန့်စစ်ပြင်ဆင်လျက်ရှိကြောင်းသိရပါဗျ။မေလတတိယဘက်ကနေစပြီးတော့စစ်ကောင်စီကခွာမျိုးနယ်မှာပြည်မဘက်ကနေစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုအင်အားတိုးချဲ့ဖြန့်ခွဲပြီးတော့နေရာချထားကြောင်းဒေသခံများကပြောပါဗျ။မန်အောင်ဒေသခံတူကတော့မန်အောင်မြို့မှာအခုရက်ပိုင်းဘောလုံးကွင်းနဲ့လေရင်ကွင်းကိုခြံစည်းရိုးကာရာတွေလုပ်နေရဲ။လက်နက်ကြီးအထိုင်စခန်းချဖို့အတွက်လုပ်နေရလို့သိရတယ်။ဒါ့အပြင်နေဗီလမ်းကြောင်းတွေကိုလည်းစနစ်တကျလုပ်နေရဲလို့ DMG ကိုပြောပါဗျ။အရကတတော်ရဲ့နိုင်ငံရေးရှိမှန်းချက်မှာ Confederate အနေဆုံးလို့ပြောထားတာကြောင့်တင်ပိုက်နေမည်အများပြားရရှိဖို့အတွက်လိုအပ်နေရကြရခိုင်ပြည်ကိုအလုံးစုံရရှိရေးအတွက်ဆက်လက်ပြီးတော့တိုက်ပွဲပြင်းထန်နေဦးမယ်လို့လည်းနိုင်ငံရေးအကြံခံများကပြောပါရယ်စစ်ကောင်စီနဲ့စကားပြောတဲ့အခါမှာကို့မှာအင်အားရှိဖို့လိုတယ်အင်အားဆိုတဲ့နေရာမှာတက်အင်အားရှိဖို့လိုတယ်တင်ပိုက်ထားတဲ့နေမျိုးတွေလည်းကို့မှာအများကြီးရှိဖို့လိုတယ်အဲ့ဒါမှာတဖက်နဲ့ဆွေးနွေးတဲ့အခါမှာလူကျင်တဲ့အတိုင်းတာကိုရနိုင်လိမ့်မယ်လို့နိုင်ငံရေးစီးရေးအကဲခတ်သူဦးဖေတန်းကပြောပါရယ်။လက်ရှိမှာအာရခတ်တက်တော်အေအေမှာထောင်မများစွာသောအရန်အင်အားများကိုထဲမတွက်ဘဲနဲ့တိုက်ခိုက်ရေးတပ်ဖွဲ့ဝင်အစီအစဉ်အတွက်4000နီးပါးရှိတယ်လို့ဗိုလ်ချုပ်ထွန်းမြတ်နိုင်ကပြောဆိုထားပါရယ်။ဟုတ်ကဲ့ပါရှင်။ဒီနေ့တင်ဆက်ပေးခြင်းနဲ့နိုင်ငံရေးသတင်းကြောင်းရာကတော့ဒီလောက်ပါပဲရှင်။အမြဲဒီလိုမျိုး update ဖြစ်နေတဲ့နိုင်ငံရေးသတင်းကြောင်းရာတွေကိုစဉ်ဆက်မပြတ်တင်ဆက်ပေးသွားအောင်မှာဖြစ်တဲ့အတွက်ကျွန်မတို့ရဲ့ channel လေးကိုစမျှော်နှာစင်ဖို့လည်းမမေ့ကြပါနဲ့ဦးနော်။နားဆင်အားပေးခဲ့ကြတဲ့ပရိသတ်ဦးတယောက်ချင်းစီတိုင်းကိုလည်းကျေးဇူးတူပဲတင်ရှိပါရစေရှင်။